सी जो तुए जो शीलो कोखा आने मामा पुवा ने ग्लूसाना मा पावने हारा टम्या का कोखा आ काउ आउ कुनी बेवारे ग्लूसाना को नेसे नचें पोमान ताव पा ग्लूसाना ने सी जो तुए जो ठेंगी ये जामा आउ नेवा ရန်ကုန်တက္ကသိုလ်ဟာမြန်မာနိုင်ငံရဲ့ပထမဆုံးတက္ကသိုလ်တစ်ခုဖြစ်ပါတယ်။ပြီးတော့အရှေ့တောင်အာရှရဲ့အစောဆုံးတက္ကသိုလ်တွေကတစ်ခုလည်းဖြစ်ပါတယ်။ရန်ကုန်တက္ကသိုလ်ကို1885ခုနှစ်မှာအိန္ဒိယမှာရှိတဲ့ကလကတ္တာတက္ကသိုလ်လက်အောက်ခံရန်ကုန်ကောလိပ်ဖြစ်စတင်တည်ထောင်ခဲ့တာပါ။ အမေရိကန်နှစ်ချင်းခရစ်ယာန်သာသနာပြုအဖွဲ့ကနေဂျက်ဆင်ကောလိပ်ကိုရန်ကုန်တက္ကသိုလ်လက်အောက်ခံတရားလွတ်လပ်တဲ့ကျောင်းအဖြစ်အသိအမှတ်ပြုခဲ့ပါတယ်။ ရန်ကုန်တက္ကသိုလ်ကိုအင်္ဂလန်နိုင်ငံမှာရှိတဲ့အောက်စ်ဖို့နဲ့ကိန်းဘရစ်တက္ကသိုလ်ရဲ့စနစ်အတိုင်းဖွဲ့စည်းတည်ဆောက်ထားတာဖြစ်တယ်လို့သိရပါတယ်။1900လေးဆယ်ပြည့်နှစ်ကနေ1950ပြည့်နှစ်တွေမှာအရှေ့တောင်အာရှရဲ့အကောင်းဆုံးတက္ကသိုလ်ဖြစ်ခဲ့ပြီးအခြားအာရှနိုင်ငံတွေကကျောင်းသားတွေလာရောက်ပညာရှိတို့ရာတက္ကသိုလ်တစ်ခုလည်းဖြစ်ခဲ့ပါတယ်။ဒါအပြင်ရန်ကုန်တက္ကသိုလ်
မှာအဓိပ္ပာယ်လမ်းသစ်ပုတ်ဝင်တည်ရှိရာနေရာရေကုန်တုတ်တို့ဗဟုစာကြည့်တိုင်းအဆောက်အုံဒိုင်နမိုက်နဲ့ဖောက်ခွဲဖြက်စီးခံခဲ့ရတဲ့ကျောင်းသားသမဂ္ဂအဆောက်အုံနေရာ Recreation Center ကျဆင်းဖျားကျောင်းတပိုးဆောင်တောင်ငူဆောင်နဲ့စကိုင်းဆောင်အဆရှိတဲ့နေရာတွေဖြစ်ပါတယ်အဲ့ဒီထဲကမှပကိုးဆောင်ကတော့ဘိုးချုပ်အောင်ဆန်းကျောင်းသားဘွားကနေထိုင်ခဲ့တဲ့အခန်းအမှတ်133ကျောက်ထင်ရှားပါတယ်။1936ခုနှစ်ဝင်းကျင်ကရန်ကုန်တောက်တူမှာဘိုးချုပ်အောင်ဆန်းတက်ရောက်ပညာသင်ယူနေစဉ်ကနေထိုင်ခဲ့တဲ့အခန်းလေးဖြစ်ပါတယ်။အဲ့ဒီအခန်းလေးထဲမှာဘိုးချုပ်ရဲ့အသုံးဆောင်ပစ္စည်းအချို့ဖြစ်တဲ့ဘိုးချုပ်အိတ်ဆက်ခဲ့ပူတဲ့စတီးဆပရင်ကတင်ကရင်ချင်းရင်မှာစာရေးစပွဲနဲ့တက်သားကလထိုင်းတလုံးမိယုံဆောင်ဗိုလ်ချုပ်ဖွဲ့ရှိလေ့လာခဲ့တဲ့စာအုပ်6အုပ်ဗိုလ်ချုပ်ကဆောင်ခဲ့တဲ့အနက်ရောင်ထီတို့ကိုအစီအစဉ်ထားရတာဖြစ်ပါတယ်တက်သားတတပုံတို့ပကြီးကားတစ်ချက်ပင်နီအင်ဂျီနဲ့အခြားဖြစ်စီအချို့ကိုတင်ထားပြီးကျောင်းသားဘဝအလှူရှားမှုတပ်ပုံတွေကိုပေါင်းသွင်းချိန်ဆထားပါတယ်လက်ရှိမှာတော့ပကိုးဆောင်မှာရှိတဲ့အခြားခန်းတွေမှာအဆောင်နေကျောင်းသားတွေကိုနေထိုင်ခွင့်ပြုပေးမယ်အခန်းအမှတ်133ကိုတော့နေထိုင်ခွင့်မပြုဘဲသမိုင်းဝင်အခန်းဖြစ်တာထိန်းသိမ်းထားပါတယ်ရန်ကုန်တက္ကသိုလ်ကနေထင်ရှားတဲ့ကျောင်းသားတွေပေါ်ထွက်ခဲ့ပါတယ်ဘိုးကျောင်းအောင်ဆန်းဒေါက်တာဖမော်ကာတွန်းပါကလေးသိမ့်ဖင်မြင့်ဦးရာဇတ်ဦးနုဦးတန်ဦးနေဝင်းဒေါက်တာတန်းထွန်းမင်းသူဝင်းစတဲ့နာမည်ကြီးပုဂ္ဂိုလ်တို့ဖြစ်ပါတယ်လက်ရှိရန်ကုန်တက္ကသိုလ်မှာဘွဲ့လွန်ဒီပလိုမာသင်တန်းတွေအပြင်ဘွဲ့ကြိုလေးနှစ်သင်တန်းတွေကို2013-2014ပညာသင်နှစ်ကစတင်ဖွင့်လှစ်ခဲ့ပြီးဘွဲ့ကြိုကျောင်းသားကျောင်းသူပေါင်း3000ကျော်တက်ရောက်နေတယ်လို့သိရပါတယ်စီချိုသွေးချိုရှိလို့ကိုခန့်အားနဲ့မှမပူပါနဲ့ဂလူဆာနာမှာပါဝင်တဲ့ဟာရတံများကကိုခန့်အားကောင်းအောင်ကူညီပေးပါတယ်ဂလူဆာနာကိုနေ့စဉ်2ချိန်ပုံမှန်တောက်ပါဂလူဆာနာနဲ့စီချိုသွေးချိုထိန်းချင်ရင်ကျန်းမာအောင်နေပါ